ကထိန်သင်္ကန်းဆိုတာတမန်သင်္ကန်းနဲ့မတူဘူးပေါ့လှူခင်းရတဲ့အချိန်ကလာအားဖြင့်တတ်မှတ်မယ်ဆိုရင်တရင်ကျော်လာပြီးတရက်ကနေပြီးတော့တစောင်းမုံလာပြီးနေအထိတလအတွင်းမှသာလည်းကထိန်သင်္ကန်းလှူခွင့်ရတယ်အဲ့လိုကထိန်သင်္ကန်းလှူခွင့်ရတယ်ဆိုတော့လည်းပဲမြင်ဝါယဟန်တန်ကကိုလိုက်ပြီးတော့အရှင်ဘုရားကထိန်သင်္ကန်းလှူပါတယ်လို့လှူလို့မရဘူးကျောင်းတိုင်းနဲ့ဆက်နွယ်ပြီးတော့တန်ခိကအနေနဲ့သာလှူခွင့်ရတယ်အခုမှရန်ကုန်မှာဘာတွေဖြစ်နေတော့ဆိုလို့ရှိရင်ဝါဆိုဦးလာလို့ရင်ဝါဆိုသင်္ကန်းမှာဖះလို့လာလှူတယ်ဝါကျွတ်တာနဲ့တပြိုင်နဲ့ဒါကထိန်သင်္ကန်းမှာဖះဆိုဟဲ့ကထိန်သင်္ကန်းလှူလို့မရဘူးလို့အဲ့ဒါလှူကထိန်သင်္ကန်းဆိုတာတန်ခိကပဲလှူလို့ရတယ်ဝါကျွတ်တာနဲ့ကထိန်သင်္ကန်းမဟုတ်ဘူးနော်ကထိန်သင်္ကန်းဆိုတာတန်ခိကပဲလှူလို့ရတယ်တန်ခိကဆိုတာအများပိုင်သင်္ကန်းပုဂ္ဂိုလ်တူတဲ့သွားပြီးတော့ကထိန်ခင်ဖို့ဆိုသွားလှူလို့မရဘူးဒါကြောင့်မို့တန်ခိကစစ်လှူရမှာဖြစ်တယ်တော့တန်ခါဆိုရင်တန်ခါတွေအလုံးပိုင်ဆိုင်တဲ့သင်္ကန်းတစ်ခုဖြစ်သွားတယ်အဲ့ဒီအလုံးပိုင်ဆိုင်တဲ့သင်္ကန်းကိုမှကထိဏကံဆောင်ရွက်ဖို့အတွက်ဝိနည်းကိစ္စကျွမ်းကျင်တဲ့ကထိန်ခင်းတတ်တဲ့ယဟန်တစ်ပါးကိုတန်ခါအနေပြီးတော့ကိုရောကထိန်ခင်းဖို့ဆိုပြီးပေးရမယ်ပေးတဲ့အခါကျတော့မှအဲ့ဒီယဟန်ကကထိဏကံလို့ဆိုကထိန်ခင်းခြင်းဝိနည်းကံကိုဆောင်ရွက်မှာဖြစ်တယ်အဲ့လိုဆောင်ရွက်တဲ့အခါမှာကြံရှိတဲ့တန်ဃာတွေကအနုမောဒနာပြုတယ်အနုမောဒနာဝမ်းမြောက်ကြောင်းထောက်ခံပြောကြားလိုက်ရင်အလုံးဟာကထိန်ခံမိတာဖြစ်သွားအဲ့ဒီနောက်ကျမှကထိန်အာနိသင်ဆိုရယ်ကထိန်အကျိုးကိုရကထိန်အကျိုးဆိုတာတွေကဒီနာမန္တစာရအတ္တမဒါနဝိနိကနဲ့ပြောရမယ်ဆိုလို့ရှိရင်နားလည်အောင်ပြောရမယ်ဆိုလို့ရှိရင်တော့9လထူးခြားတဲ့အခွင့်အရေးတစ်ခုပေးလိုက်တဲ့သဘောပဲသင်္ကန်းကိစ္စနဲ့ပတ်သက်ပြီးတော့ရှားပါမှုမဖြစ်အောင်အကာအကွယ်အဆောင်ရှောက်ပေးတဲ့အနေနဲ့မြတ်စွာဘုရားကထိန်သင်္ကန်းကိုခွင့်ပြုခဲ့တယ်ဒီကြောင့်ကိုတဝါတွင်လုံးစောင့်ရှောက်နေထိုင်ထားတဲ့ပုဂ္ဂိုလ်အတွက်အခွင့်အရေးတစ်ခုပေးလိုက်တဲ့သဘောပဲဘေးကကြွလာတဲ့ယဟန်နေခိတကနကြွလာတဲ့အာဂနုယဟန်နေဒီကြောင့်မှတန်ခိကသင်္ကန်းဖြစ်ပေါ်လာလို့ရှိရင်မိမိဆန္ဒအလျောက်ခွဲဝေပေးခြင်းပေးမပေးခြင်းနေလို့ရတယ်ဒီကြောင့်ဝါဆိုပြီးကထိန်ခင်းထားတဲ့ပုဂ္ဂိုလ်သာသက်ဆိုင်တယ်ကျန်တဲ့ပုဂ္ဂိုလ်တွေမသက်ဆိုင်ဘူးလို့အဲ့ဒီအခွင့်အရေးတစ်ခုထူးထူးခြားခြားပေးတာပဲဖြစ်တယ်ပေါ့ကထိန်လှူကိုလှူကြတဲ့ဒါယကဒါယကမများအနေနဲ့ကတော့ကာလဒါနဆိုတဲ့ထူးခြားတဲ့တန်ခိကအလှူကိုလှူရတာပဲဖြစ်တယ်တန်ခိကအလှူဆိုတာပုဂ္ဂလိကအလှူတွေမြတ်တယ်အဲ့တော့တန်ခါအလှူဆိုတာတချို့ကိစ္စတွေမှာတန်ခါတဒေးမကြီးပဲမလှူရဘူးလှူလို့ရှိရင်အဲ့ဒီကိုတော့ပိုင်ဆိုင်ခွင့်မရှိတော့ဘူးတန်ခါတွေနဲ့ပဲလှူပုဂ္ဂိုလ်ကိုရည်ညွှန်းပြီးတန်ခါတဒေးမလို့မဆိုရဘူးတချို့ကဘုန်းကြီးဆိုရင်တန်ခါဆိုပြီးတန်ခါတဒေးမနဲ့ဆိုလှူချတယ်အမှန်ကတန်ခါတဒေးမဆိုရင်အနည်းဆုံးယဟန်တန်ခါ၄ပါးရှိမှဝိနည်းကံဆောင်ရွက်လို့ရတဲ့တန်ခါဖြစ်တယ်ဒီတန်ခါတဒေးမဆိုတန်ခါဟုတ်သမျှအလုံးပိုင်ဆိုင်သွားတဲ့ပစ္စည်းဖြစ်တယ်အဲ့ဒါကြောင့်မို့ယဟန်တစ်ပါးပါလှူတယ်ဆိုလို့ရှိရင်တော့တန်ခါတဒေးမလို့မဆိုရဘူးမဆိုတတ်လို့ရှိရင်အရှင်ဘုရားလှူပါ၏သို့မဟုတ်အာသမတော်ဒေးမအရှင်ဘုရားလှူပါ၏လို့ပဲဒီလိုပဲပြောရမှာဖြစ်တယ်အဲ့တော့ဝတ်တဲ့ကာလမှာကထိန်သင်္ကန်းမှာဘုရားဆိုပြီးခဏခဏလာဆက်ကကြတယ်နော်အဲ့လိုကတ်လို့မရဘူးဝါဆိုဥကာလမှာတော့ဝါဆိုသင်္ကန်းဆိုတာဆက်ကလို့ရတယ်ယဟန်တစ်ပါးလည်းကတ်လို့ရတယ်ဒီကြောင်းထဲမှာလည်းပဲအချိန်ချင်းကတ်လို့ရတယ်ဝါဆိုသင်္ကန်းကထိန်သင်္ကန်းဆိုတာတစ်ခါပဲကတ်ရမှာဖြစ်တယ်တစ်ခါကတ်ပြီးတော့ဝိနည်းကနဲ့တန်ခိကသင်္ကန်းအစစ်စစ်မှာကထိန်ခင်းရအခုဒီနေ့ခုဆက်ကလိုက်တဲ့နှစ်ထပ်သင်္ကန်းကြီးဟာတန်ခိကသင်္ကန်းကျန်တဲ့အချမ်းရံသင်္ကန်းတွေကကျ
ကြွလာတဲ့တန်ခါအတိယဟန်အတိတိကိုလှူမဲ့သင်္ကန်းတွေဖြစ်တယ်ကထိန်ရဲ့အယံအနေနဲ့လှူတာပဲဖြစ်တယ်အဲ့တော့ကထိဏကံဆောင်ဖို့ကြတော့သင်္ကန်းကတစ်ထည်ပဲလှူတယ်နှစ်ထပ်သင်္ကန်းပဲဖြစ်စေဧကတိပဲဖြစ်စေသင်္မိုင်ပဲဖြစ်စေအဲ့ဒီတန်ခါကဒီလှူထားတဲ့ကထိန်သင်္ကန်းကိုတန်ခါကနေပေးလိုက်တဲ့အခါမှာဒီကထိန်သင်္ကန်းရဲ့အယံအဖြစ်ရည်မှန်းပြီးတော့လှူထားတဲ့ပစ္စည်းတွေကြတော့ကထိန်သင်္ကန်းဆက်ခံခွင့်ကထိန်သင်္ကန်းအနှင်းခံရတဲ့ယဟန်နဲ့သက်ဆိုင်သွားတယ်ပေါ့လို့ဆိုတယ်အဲ့ဒါကိုပဲညတ်မကြီးလို့ခေါ်နေကြတာနော်ညတ်ဆိုတာကထိန်ခံတဲ့ပုဂ္ဂိုလ်ရွေးချယ်တဲ့အဲ့ဒီကထိန်ခံတဲ့ပုဂ္ဂိုလ်အတွက်ညတ်သင်္ကန်းကနေခေတ်မှာတော့ကျောင်းတိုက်ကိုရည်စူးပြီးတော့လှူကြတာဖြစ်တယ်ပေါ့နော်ဟုတ်ပြီကာလဒါနကထိန်ခေတ်ကာလမှာတို့တွေထူးခြားတဲ့ကထိန်သင်္ကန်းကိုကတ်လူခွင့်ရတာဟာကျင့်ဆရာကောင်းတယ်။ဘာကြောင့်ကျင့်ဆရာကောင်းလို့ဆိုမြတ်စွာဘုရားသခင်ကိုရောမြတ်ကိုယ်တိုင်ကရှင်ညွှန်းခဲ့တာရှင်ညွှန်းခဲ့တာပြီးတော့ဂေါရမိကသူကိုယ်တိုင်သင်္ကန်းရလုတ်စေပြီးသူကိုယ်တိုင်စီမံထားတဲ့သင်္ကန်းကိုမြတ်စွာဘုရားကိုလှူတဲ့အခါမှာမြတ်စွာဘုရားကတံဂေတွံဂေါရမိတေဟိတန်ခါကိုလှူလိုက်ပါလို့တိုက်တွန်းတယ်ဘုရားအတွက်ရည်ညွှန်းလာတာကိုမြတ်စွာဘုရားတန်ခါကိုလှူလိုက်ပါလို့ညွှန်ပေးလိုက်တာဒီလိုတော့ဂေါရမိကြီးရဲ့စိတ်ထဲမှာတော့မြတ်စွာဘုရားအပေါ်မှာတန်ရောစဉ်ရှေခံတဲ့စိတ်နဲ့လှူတာပေါ့နော်သူရဲ့တူအရင်လည်းဖြစ်တယ်ငယ်စဉ်ကတည်းကမွေးစားသားလို့ပြောရင်လည်းရတာပေါ့နော်ခုခေတ်လို့ဆိုရင်မိတွေးလို့ဆိုတာကြတော့အဖေရဲ့နောက်မိမကိုပြောတာမဟုတ်ဘူးဒီနေရာမှာမိတွေးဆိုတာမာတု္ဆာအတော်တော်တယ်မြတ်စွာဘုရားရဲ့အတော်အရင်ဖြစ်တယ်ဘေရောမာယာရဲ့ညင်မအရင်ဖြစ်သည့်အတွက်ကြောင့်မိတွေးဆိုတဲ့ဝေါဟာရဗမာပြည်မှာ2မျိုးဖြစ်နေတယ်နော်အဲ့တော့ထင်ရှားတဲ့ဟာကအတိတ်ပဲတစ်မျိုးဖြစ်နေတယ်ဒီနေရာမှာမြတ်စွာဘုရားမိတွေတော်ဂေါရမိလို့ခေါ်တာအတော်ဂေါရမိတော်တော်ဂေါရမိလို့ခေါ်တာဖြစ်တယ်နော်အဲ့ဒီလိုမြတ်စွာဘုရားရဲ့အတော်အရင်လည်းဖြစ်တယ်မွေးစားအမေလည်းဖြစ်တယ်အဲ့ဒီတန်ရောစဉ်အခြေခံထားတဲ့စိတ်နဲ့မေတ္တာကြီးမားတဲ့မေတ္တာနဲ့ကိုယ်တိုင်ရလုပ်ပြီးတော့ကိုယ်တိုင်စီမံဆောင်ရွက်ထားတဲ့သင်္ကန်းကိုမြတ်စွာဘုရားကိုလှူတဲ့အခါမှာမြတ်စွာဘုရားကတန်ဂေတွံဂေါရမိတေဟိတန်ခါကိုလှူလိုက်ပါလို့ဆိုတဲ့အခါမှာကုသိုလ်ကနှစ်ထပ်ကွမ်းရတယ်မိတွေတော့ယုတ်တည်းနားမလဲတဲ့အခါမှာသူကလက်မခံခြင်းဘူးဘုရားအတွက်လှုပ်ထားတာပါတေချာလှုပ်ထားတော့အရှင်ဘုရားအတွက်ရည်စူးပါတယ်လို့ပြောတဲ့အခါကျမြတ်စွာဘုရားကဆက်ပြီးတော့မေးရှိတယ်တံဂေဒိနေအဟင်စေဝပုစီတောပဝိတာမိတံဃောစာတန်ခါကိုလှူလိုက်ရင်ငါ့ကိုလှူဒန်းခြင်းကိစ္စလည်းပြီးမယ်တန်ခါကိုလည်းလှူဒန်းမိသားဖြစ်တယ်ဆိုမိတွေတော်ဖို့ကုသိုလ်နှစ်ထပ်ပွားရတယ်လို့ပြောတာနော်တန်ခါကိုလည်းပဲသူမြတ်စွာဘုရားကိုလည်းပူဇော်ရရောက်တယ်တန်ခါတွေကိုလည်းပဲပူဇော်ရရောက်တယ်ဒါကြောင့်မို့တန်ခါကိုလှူလိုက်ပါလို့တန်ခိကဒါနကိုမြတ်စွာဘုရားချီးမွမ်းခဲ့အကြောင်းရှာတိုက်တဲ့အခါကျတော့အကြောင်းမျိုးမျိုးရှာပြတဲ့အခါမှာမြတ်စွာဘုရားအကြောင်းတစ်ခုအနေနဲ့ယုတ်တိရှိတဲ့အကြောင်းတစ်ခုပေါ့လေအကြောင်းတစ်ခုရှာလိုက်မယ်ဆိုရင်မြတ်စွာဘုရားရဲ့တက်တော်ဟာတူတောင်းတယ်အနှစ်80ပဲဆိုတော့အမှန်တမ်းတူတောင်းတယ်နော်တူတောင်းတဲ့ကာလလေးမှာတယ်မြတ်စွာဘုရားတရားဓမ္မတွေကိုအပြီးဆုံးအောင်အာစရိယမုဋ္ဌိမထားပဲနဲ့ပြည့်စုံအောင်ဟောကြားသွားခဲ့တာဖြစ်တယ်သို့တော့မြတ်စွာဘုရားဟောထားတဲ့တရားတွေကိုအဆက်ဆက်သက်ဆောင်ပြီးတော့ဖြန့်ဖြူးပြီးဒီတရားတွေအတိုင်းလိုက်နာကျင့်သုံးခြင်းဖြန့်ဖြူးဟောကြားခြင်းဆိုတဲ့အလုပ်တွေလုပ်နေမှာကနှစ်ပေါင်း9000လောက်ကြာမယ်အဲ့ဒါတွေအတွက်ကိုရည်စူးပြီးတော့တန်ဃာတွေကို
အတိမတ်ပြုအောင်မြတ်စွာဘုရားတန်ခါကိုအလေးပေးတဲ့အနေနဲ့ဒီစကားမိန့်ချခဲ့တာလို့မြတ်စွာဘုရားရဲ့တက်တန်းကာလလေးက80သာသနာတော်နောက်ထပ်တည်တတ်နေမှာကနှစ်ပေါင်း9000ဆိုတော့အဲဒါကွာခြားတယ်ပေါ့လေဒါကြောင့်မို့လူတွေရဲ့စိတ်ထဲမှာဘုရားမရှိတော့ဘူးဆိုတဲ့အခါမှာကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့ပေါ်ရောက်သွားတဲ့စိတ်တွေမဖြစ်အောင်တန်ခါရှိနေသေးလို့ရှိရင်တရားရှိမယ်တရားရှိနေရင်ဘုရားရှိမယ်ပေါ့ဒီလိုဆိုလို့ဒါမှမဟုတ်ပြိဋိဘံစံတဲ့အချိန်တုန်းကထူးဆန်းတာကတခြားဘာသာရေးခိုင်းနေတို့တခြားလူမှုအဖွဲ့အစည်းတွေတို့ဆိုတာဆက်ခံသူ successor ကိုရွေးခဲ့ကြတယ်ပုဂ္ဂိုလ်ကိုရွေးတယ်နော်ဥပမာမဲ့တိုင်းပြည်တစ်ပြည်ဆိုရင်သမ္မတတူနားသွားရင်နောက်ထပ်သမ္မတတူရွေးတယ်ဆေးရုံနေဆိုဆေးရုံအုပ်ကြီးတယောက်နားသွားရင်နောက်ဆေးရုံအုပ်တယောက်ရွေးတယ်ပုဂ္ဂိုလ်တွေရွေးတယ်အဖွဲ့အစည်းမှာလည်းပဲဥက္ကဋ္ဌတယောက်နားသွားရင်နောက်ဥက္ကဋ္ဌတူရွေးတယ် successor လို့ခေါ်ဆက်ခံသူအဲ့ဒါလို့ရွေးချယ်ပြီးတော့ပုဂ္ဂိုလ်ကိုရွေးချယ်ထားခဲ့တော့လည်းပဲမြတ်စွာဘုရားရဲ့သာသနာတော်ရဲ့ထူးခြားချက်ကပုဂ္ဂိုလ်ကို successor ဖြစ်မရွေးချယ်ခဲ့ဘူးဘယ်သူကိုရွေးချယ်ခဲ့တော့ဆိုရင်သူကိုယ်တိုင်ဟောပြောဆုံးမခဲ့တဲ့ဓမ္မနဲ့ဝိနည်းဒီဟာကိုမြတ်စွာဘုရားရဲ့ကိုယ်စား successor ဖြစ်ရွေးခဲ့တာဓမ္မကိုပဲ successor ဖြစ်ရွေးခဲ့တယ်ပုဂ္ဂလကိုမရွေးဘူးဒါကြောင့်ဓမ္မရှိနေသမျှဘုရားရှိနေတယ်မြတ်စွာဘုရားကိုယ်တိုင်ကလည်းအဲ့ဒီရွယ်ချက်နဲ့ယောအနန္တပယဓမ္မောသဝိနယောသဒိဋ္ဌိတောပညတ်တောသောမမစ္စေနတထငါပညတ်ခဲ့တဲ့ငါဟောကြားဆုံးမခဲ့တဲ့ဓမ္မပညတ်ခဲ့တဲ့ဝိနည်းတွေဟာငါမရှိတဲ့နောက်မင်းတို့ရဲ့ဆရာပဲလို့ဆိုပြီးတော့အဲ့ဒီမှာဆရာဖြစ်ထားခဲ့တာဖြစ်တယ်ပေါ့ရဟန်းတော်တွေဟာအခုလိုသာသနာနှစ်ပေါင်း2562နှစ်ခဏတိဘုရားပြိဋိဘံစံသွားတဲ့နောက်မှာရည်တွက်တဲ့နှစ်အဲ့ဒါလောက်ကြာရှည်အောင်ဘာသာတရားတစ်ခုတည်ရှိဖို့ဆိုအလွန်ခဲယဉ်တယ်ပေါ့နော်ဒီမြတ်စွာဘုရားရဲ့အဆုံးအမတွေလည်းရှိတယ်နောက်လည်းဘယ်လောက်ထိအောင်တည်မယ်ဆိုတာပြောလို့မရဘူးပေါ့နှစ်9000ဆိုတာတော့ဒီအပြည့်အဝတည်နိုင်တဲ့အချိန်တစ်ခုအနေနဲ့တော့ကတ်သက်ပြောကြားထားတာအဲ့ဒီမှာအခုနှစ်ပေါင်း2562နှစ်ထိအောင်မြတ်စွာဘုရားရဲ့အဆုံးအမတွေရှိနေတော့မှဖြစ်တယ်အဲ့ဒီအဆုံးအမတွေရှိနေသမျှယာဝဓမ္မဝိနယောဒိဋ္ဌတိတာဝအနတ္တိတသတ္ထုကမေဝဘာဝစနံဘုရားရှိနေသေးတယ်လို့ပဲပြောရမယ်နော်ဓမ္မဝိနည်းရှိနေသမျှဘုရားရှိဘာကြောင့်လို့ဆိုရင်ဘုရားကသူ့ကိုယ်စားဓမ္မဝိနည်းကိုထားခဲ့တာပဲဖြစ်တယ်ပေါ့နော်ဓမ္မဝိနည်းကိုထားခဲ့တယ်အဲ့ဒီဓမ္မဝိနည်းကိုစံပြုပြီးအလေးကရုပြုပြီးတော့ရဟန်းသံဃာအဖွဲ့အစည်းတွေဟာခဏထိအောင်မြန်မာနိုင်ငံထိအောင်ဒီမှာရှင်သန်နေတယ်ပေါ့အိန္ဒိယနိုင်ငံမှာတော့လျှော်ပါပျောက်ကွယ်သလောက်ပျောက်ကွယ်သွားပြီဖြစ်သွားတယ်ဒီဗုဒ္ဓဘာသာနိုင်ငံတွေထေရဝါဒ9နိုင်ငံမှာမြတ်စွာဘုရားရဲ့အဆုံးအမမူရင်းတရားတော်တွေမပြောင်းမပြတ်ထိမ့်သိမ်းဆောက်ရှောက်ပြီး tradition တွေမပြတ်လိုက်နာဆောင်ရွက်နေခြင်းအပြင်မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဓမ္မဝိနည်းတွေရှင်သန်နေတယ်လို့ဆိုရမှာဖြစ်တယ်ဒီတရားဓမ္မဝိနည်းဆိုရယ်ဘုရားရဲ့အဆုံးအမတွေဟာမူရင်းအတိုင်းရောနှောရှုပ်ထွေးခြင်းမရှိဘဲနဲ့တန့်စင်နေတာထေရဝါဒသာသနာမှာဒါရှိနေတာအမှန်ပဲဖြစ်တယ်ပေါ့မဟာယာနလို့ဆိုတဲ့ဘုရားဘာသာခိုင်တစ်ခုမှာကြတော့သူတို့လိုရာတွေဖြည့်ဆွတ်ထားတာတွေရှိလာတယ်အခုဒီထေရဝါဒမှာတော့ဖြည့်ဆွတ်တာမရှိဘူးနော်မြတ်စွာဘုရားတရားတော်ကိုပြင်တာမရှိဘူးဖြည့်ဆွတ်တာမရှိဘူးဘာကြောင့်လို့ဆိုရင်ရှင်မာကတ္တဝါတို့ကဘုရားပြိဋိဘံစံပြီးကြတဲ့ကမူ3ချက်ချမှတ်ပေးခဲ့တယ်အဲ့ဒီမူ3ချက်ကဘာလို့ဆိုရင်
အပညတနပညပိတဗံဖယားမပညာခဲ့တာတွေကိုထပ်ပြီးမပညာရဘူးမတိုးရဘူးလို့ဆိုလို့တယ်ပေါ့နော်ဖယားမဟောတာတွေကိုထည့်ပြီးထည့်ရဘူးလို့ဆိုလို့ပညတနသမုစိဏိတဗံဖယားပညာအတိမပြုပြီးသားတရားတွေကမပယ်ဖြတ်ရဘူးဒါတော့ခက်နဲ့မညီတော့ဘူးဆိုဒီလိုနှုတ်တာမျိုးမလုပ်အောင်ပဲနှုတ်တာမလုပ်ဆိုလိုတာကဘုရားပြညတ်တဲ့တရားတော်တွေဟာဥပဒေတွေတို့ပြင်လို့မရဘူးလို့ဆိုလိုတယ်ပြင်စရာမလိုဘူးပေါ့နော်ဥပဒေဆိုတာခဏခဏပြင်ကြတယ်လေပြင်ကြတယ်အတိရေးကြတယ်အဟောင်းနေပေးကြတယ်အဲ့လိုလုပ်တာအဲ့လိုလုပ်လို့မရဘူးယထာပညတ်တွေသူသိက္ခာပရိသူသိက္ခာသိက္ခိတပါရဟန်းလင်္ကာတွေဟာဘုရားပြညတ်ထားတဲ့ကျင့်ရမယ်ကျင့်ထုံးနေအတိုင်းပဲလိုက်နာဆောင်ရွက်ရမယ်လို့ဒီမူ၃ချက်ကိုထေရဝါဒမူ၃ချက်လို့ခေါ်တယ်အဲ့ဒီထေရဝါဒမူ၃ချက်အရာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာပြုပြင်ခြင်းမရှိဘဲနဲ့ထင်ရှားရုံဏိဒံစကားလေးလောက်ပဲဏိဒံအနေနဲ့ထည့်ပြီးတော့ဘုရားဟောတဲ့အပူရင်းအတိုင်းပဲလက်ခံကျင့်သုံးနေတာထေရဝါဒနိုင်ငံတွေမှာအဲ့လိုလုပ်တယ်ဒါကိုထေရဝါဒ၅နိုင်ငံauthenticity ဘုရားရဲ့အဆုံးအမ authentic ကိုယ်တိုင်ဟောခဲ့တဲ့တရားဓမ္မဘူရင်းတွေအတိုင်းလိုက်တာမဟာယာနကြတော့အဲ့လိုမဟုတ်တော့ပြင်တယ်ပြင်လို့အဝတ်စားစပြီးတော့ပြောင်းပြန်တစ်မျိုးဖြစ်သွားတယ်ပေါ့နော်ပြင်ဆင်ထားတယ်ဒီမှာအဲ့လိုမပြင်ရအောင်အဲ့လိုမြတ်စွာဘုရားရဲ့အဆုံးအမသာသနာတော်ကြီးခုလိုတည်ရှိနေတဲ့အချိန်မှာသာသနာတော်အဆုံးအမတွေမပြောင်းမပြဲအောင်ထိမ့်သိမ်းဆောင်ရှောက်နေကြတဲ့ယဟန်တန်ဃာတွေကိုနှစ်စဉ်နှစ်တိုင်းဝါဆိုကာလမှာဝါဆိုသင်္ကန်းဆက်ကခြင်းအခုလိုတရင်ကဝါလာကျွတ်လာတဲ့အခါမှာထိမ့်သင်္ကန်းဆက်ကလူထမ်းခြင်းနေ့စဉ်နဲ့အများလည်းပဲမိမိတို့အခါလျော်စွာဆွမ်းခဲဝဲမောစဉ်ချိုးချင်းရတာဖြာဖြာဆက်ကခြင်းကျောင်းကံများတိဆောက်လှူဒန်းခြင်းလို့ဆိုတဲ့သာသနာတော်ကိုထောက်ပံ့တဲ့အလုပ်တွေကိုလုပ်ရတယ်ဆိုတာဘုရားသာသနာတော်ရှိတော့သာလုပ်ရတာဖြစ်လို့ဓမ္မဝိနည်းဆိုတဲ့သာသနာတော်ကြီးတည်ရှိနေတော့သာလုံနိုင်ခွင့်ရှိတဲ့ကုသိုလ်မျိုးပဲဖြစ်တယ်ပေါ့တခြားကုသိုလ်တွေကတော့တခြားအချိန်တွေမှာလည်းလုပ်လို့ရတယ်ပေါ့နော်တခြားကုသိုလ်တွေကတော့ဘယ်ခါပါပဲဖြစ်ဖြစ်လုပ်လို့ရသို့တော့အခုလိုကုသိုလ်မျိုးကြတော့သာသနာတော်ထင်ရှားရှိနေတဲ့အချိန်မှာဒါလောက်ခွင့်ရတယ်လို့ဆိုပြီးတော့ကိုယ်စိတ်ထဲမှာဝန္တာကြည်နူးပီတိတွေဖြစ်ဖို့လိုတယ်ပေါ့နော်ကြည်နူးဝန္တာတယ်ကုသိုလ်ကောင်းမှုလုပ်တဲ့အခါမှာဝန္တာကြည်နူးမှုဟာကုသိုလ်တရားကိုတိုးပွားစေတယ်ပို့ပြီးတော့ရှင်တဲ့နှလုံးထဲကကုသိုလ်တရားတွေဟာထပ်တလဲလဲတိုးပွားလာတယ်ဝန္တာကြည်နူးတဲ့အခါမှာမင်္ဂန်နဲ့အကြောင်းတရားကိုစဉ်းစားရတို့လူလိုက်တဲ့ကုသိုလ်ကောင်းမှုဟာဘယ်လိုအကျိုးတရားတွေကိုပေးနိုင်သလဲတစ်ဖက်ကတို့လှူလိုက်တဲ့ကုသိုလ်တရားဒီဒါနကောင်းမှုအလှူပစ္စည်းတွေဟာတန်ခါအတွက်သာသနာတော်အတွက်ဘလောက်ထောက်ကူဖြစ်တယ်လဲဒါတစ်ဖက်စဉ်းစားအဲ့ဒီဘက်ကစဉ်းစားလို့အကျိုးတရားတွေကိုရရှိသွားတယ်မြတ်စွာဘုရားခွင့်ပြုထားတဲ့ကထိန်သင်္ကန်းကိုလက်ခံထားလိုက်တဲ့ပုဂ္ဂိုလ်ဟာမြတ်စွာဘုရားခွင့်ပြုတဲ့ကထိန်အာနိသင်ဆိုတဲ့အကျိုးငါမျိုးကိုရသွားတာဒါသိချပြီပေါ့နော်အဲ့ဒီအကျိုးတရားကိုလည်းကထိန်တရားဓမ္မတွေကရှားရှိစေတာဖြစ်တယ်တစ်ဖက်ကလည်းပဲလှူဒန်းတဲ့ပုဂ္ဂိုလ်တိုင်းဟာဒီဒါနကောင်းမှုရဲ့အကျိုးတရားတွေကိုမိမိတို့ကိုယ်တိုင်ရရှိကြတာဖြစ်တယ်အဲ့ဒီရရှိတဲ့အကျိုးတရားတွေကိုလည်းသိရှိဝမ်းမြောက်သိရှိခြင်းဆိုတဲ့အတိညာအာဂမနဒိဋ္ဌိလို့ခေါ်တယ်ဒီလုပ်တဲ့ကုသိုလ်ရဲ့အကျိုးတရားဟာတေချာပေါက်ရောက်လာမယ်ဆိုတဲ့အမြင်ရှိဖို့ဆိုလိုတာကံကံရဲ့အကျိုးကိုလက်ခံကိုလုပ်တဲ့အလုပ်ကပျောက်သွားတာဥပမာမဲ့စဘာပြိုးတဲ့တပင်ပြိုးတဲ့ပုဂ္ဂိုလ်တွေရှိပေါ့အထူးသဖြင့်လယ်သမားဟာလယ်ကင်းထဲမှာထွန်ရဲပြီးတော့စဘာတွေကိုကျဲချလိုက်တယ်အကျဲချလိုက်တာတရင်ကျဲတရင်ကုန်သွားတာပဲငါးရင်ကျဲငါးရင်ကုန်သွားတာအဲ့ဒါတွေပြန်မရနိုင်ဘူး
ကျဲလိုက်တဲ့ဟာကအပင်ပေါက်မှာပဲရှိတယ်ဒီအတိုင်းပြန်မရဘူးဆုံးရှုံးသွားတယ်လို့ပဲပြောချင်ပြောလို့ရတယ်သို့တော့သူ့မှာယုံကြည်ချက်ကဘာလို့ဆိုအာဂမနဒိဋ္ဌိငါတည်င်းကျဲလိုက်လို့ရှိရင်တင်း50လောက်ဒီကအပင်ပေါက်ပြီးတော့အသီးတွေကဖြစ်လာမှာဆိုယုံကြည်ခြင်းနဲ့လုပ်တယ်အဲ့ဒီယုံကြည်ခြင်းနဲ့လုပ်တာသို့တော့ကျဲလိုက်တဲ့တည်င်းကတော့ပျောက်သွားတာသိကြတယ်ပြန်မရဘူးကျဲလိုက်တဲ့စဘာကအပင်ကနေပေါက်လာတဲ့အပင်ကြတဲ့အခါကျတော့90မကဘူးတင်းတရားထွက်ခြင်းနဲ့ထွက်လာမှာပေါ့နော်တဧကဆိုအဲ့ဒါကိုအာဂမနဒိဋ္ဌိတကယ်ရလာပဲအကျိုးမျှော်မှန်းပြီးလုပ်ကြတာဖြစ်တယ်အဲ့ဒါလိုပဲကုသိုလ်ကောင်းမှုလုပ်တဲ့အခါမှာလည်းဒီကနေ့လှူလိုက်တဲ့ကုန်ကြစိတ်တွေပြန်ရမှာတော့မဟုတ်ဘူးလှူလိုက်တာကုန်သွားတာပဲဖြစ်တယ်သို့တော့တာမန်ကုန်တဲ့အကုန်မျိုးမဟုတ်ဘဲနဲ့ဒီကနေ့ဟာမြတ်စွာဘုရားရဲ့သာသနာတော်မှာခုခေတ်စကားနဲ့ပြောရင် investment ပေါ့ရှင်နိမြုံနှံတယ်လို့ပြောတာရှင်နိမြုံနှံတာဟာစဘာကျဲလိုက်တယ်လို့ကျဲလိုက်ခြင်းသာလည်းဖြစ်တယ်ဒါမို့လို့တဏှာခုံနေတဲ့မှာလည်းပဲအနုတ္တရံပုညခိတံလောကတ္တဆိုကုသိုလ်ကောင်းမှုစိုက်ပျိုးတဲ့မြေရထဲမှာတော့အကောင်းဆုံးမြေရလို့တန်ခါကိုလှူရတာအများအကောင်းဆုံးမြေရလို့ဒီလိုခေါ်တာနော်ဒါဖះကမြောက်ဟောတာလည်းမဟုတ်ဘူးအကျိုးဒါလို့ရင်ဒါအကျိုးရတယ်ဆိုတာသူ့တဘာဝအတိုင်းဖြစ်တာကိုပြောတယ်နော်အကောင်းဆုံးလေမြေတာဖြစ်တယ်ဒီထဲမှာကုသိုလ်ကောင်းမှုဆိုတဲ့မျိုးစေ့တွေကိုကျဲချလိုက်လို့ရှိရင်ရရှိလာမဲ့အကျိုးအမြတ်အသီးအပွင့်ဟာအမှန်တမ်းရပြားတယ်လို့ဒီလိုသိပြီးတော့ကုသိုလ်ကောင်းမှုသိပြီးလှုပ်တာညာနာတံပယုတ်လို့ခေါ်တယ်နော်အသိဉာဏ်နဲ့ရှင်းပြီးတော့လှုပ်တယ်အသိဉာဏ်နဲ့ရှင်းတဲ့ဝန္တပိတိဖြစ်တယ်ဆိုတဲ့ကုသိုလ်ကောင်းမှုရဲ့အကျိုးဟာဖြစ်လျက်ဘဝမှာဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်ပေါ့ခုခေတ်ဆိုအိုင်ကျူတို့အီကျူတို့ပေါ့နော်အဲ့ဒါလိုမြင့်တဲ့ပုဂ္ဂိုလ်မျိုးတွေဖြစ်လာတရေကနေပရိသေရိပညာပါလာနိုင်တယ်လို့ဒီအဓိပ္ပာယ်မျိုးပြောတာဒါမို့ကုသိုလ်ကောင်းမှုလုပ်တိုင်းဟာဒီအကျိုးကိုဆင်ញင်သုံးသပ်ပြီးတော့ရလာနိုင်တဲ့အကျိုးသိဖို့လိုအပ်တယ်ဝန္တာပီတိဖြစ်ဖို့လိုအပ်တယ်အဲ့ဒီနှစ်ရက်ပေါင်းစပ်ပြီးတော့လုပ်လိုက်တဲ့ကုသိုလ်ကောင်းမှုသည်မျိုးစိတ်ဖြစ်သွားတယ်ပေါ့အဲ့တော့ဒီလိုကုသိုလ်ကောင်းမှုလုပ်တဲ့အခါမှာကိုယ်ရင်တဲ့နှလုံးထဲမှာနာမည်တက်ပြီးတော့တမန်အဖြစ်ပြောရင်ကထိန်လှူတယ်ကထိန်သင်္ကန်းဆက်ကတ်တယ်ကုသိုလ်တွေကဘာတွေလဲကထိန်သင်္ကန်းကြတော့ပစ္စည်းတွေနဲ့အရေးတွက်လို့ရတယ်လေသင်္ကန်းကဘယ်နှစုံဘာကဘယ်နှစုံလဲဆွန်လှူတယ်ဆွန်ကတ်တယ်ဆိုတာတွေတော့ဒီဝတ္ထုငွေတို့မှာဖြစ်ပေါ်လာတော့ပစ္စည်းလေးပါးကိုလှူတယ်ဆိုတာဝတ္ထုပစ္စည်းအမြည်တတ်လို့ရတယ်ဒါဖြင့်ကုသိုလ်ကြတော့ဘလို့အမြည်တတ်မလဲကထိန်ကုသိုလ်တစ်ခုတည်းပဲတတ်မလားလို့ဆိုရင်ကုသိုလ်အမြည်တတ်ကြည့်မယ်ဆိုရင်လည်းတတ်လို့ရတယ်ဒီထဲမှာတကယ်အရေးကြီးတဲ့ကုသိုလ်ဖြစ်ပေါ်သွားတဲ့ကုသိုလ်ဟာ၅မျိုးရှိတယ်အဲ့ဒီ၅မျိုးဟာဘာတွေလဲလို့ဆိုရင်တတ္ထာရှင်ထဲမှာယုံကြည်ချက်တွေဖြစ်ပေါ်လာတယ်ဘာကိုယုံကြည်တာတော့ဆိုမြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်တာမြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်လို့ဘုရားခိုင်းတာလုပ်တယ်ဒါပထမမူလယုံကြည်ချက်ကမြတ်စွာဘုရားရဲ့တတ္တဟတိတထာဂတတဘောဓိန်ဆိုဘုရားရဲ့အသိဉာဏ်ကိုယုံကြည်လို့ယုံကြည်ခြင်းဆိုတဲ့သရတရားကိုယ်ရင်ထဲမှာအပြည့်ရှိတယ်ဒါကြောင့်မို့ဘုရားကထိန်ခင်းရတယ်ကထိန်လူရတယ်ဆိုတာလိုက်လောက်တာဖြစ်တယ်နော်ယုံကြည်မှုကြောင့်လောက်တာနောက်တစ်ခါဘာကုသိုလ်ရသေးတော့ယုံကြည်တာကိုခြေခံပြီးတော့ခေါင်းကသီလဆောက်တည်လိုက်ကြတယ်ရခိုင်ကလည်းမြတ်စွာဘုရားကိုယုံကြည်သောအဖြစ်ကိုကျင့်သီလနဲ့ပြည့်စုံအောင်နေကြတယ်တတ္တာဆိုတဲ့ကုသိုလ်တရားကိုယ်ရင်ထဲမှာရသွားပြီသီလဆိုတဲ့ကုသိုလ်တရားလည်းကိုယ်တဏ္ဍာမှာဖြစ်နေတယ်ခေါ်ပါနော်ကိုကျင့်တရားကိုယ်တဏ္ဍာမှာရှိနေပြီတုတ္တတရားဓမ္မနာတဲ့အခါမှာအခုနာတာပဲဖြစ်စေရခင်တော့နာတာပဲဖြစ်စေတရားဓမ္မရမြတ်စွာဘုရားဟောတဲ့အဆုံးအမတွေယဉ်တဲ့နှလုံးနဲ့ရရှိလာခြင်း knowledge လို့ခေါ်တဲ့တုတ္တနော်ဇာဘူးနာဝအတိညာဘောတုတ္တတွေရရှိခြင်းဟာလည်းပဲကုသိုလ်တစ်ခုပဲကိုယ်ရင်းထဲမှာဒါတွေရတာ
နောက်တစ်ခုကတော့စာခလို့ခေါ်တယ်ငါသာသုံးမယ်ဆိုတဲ့မစ္စရိယတရားကိုတွန်းလှန်ဖယ်ရှားပြီးတော့ generosity ဆိုတဲ့ရေရောတယ်လှူတယ်တန်းတယ်နော်တွေ့တာမှုကိုဖယ်ရှားတဲ့ဒီလောဘကိုအထူးသဖြင့်ဖယ်ရှားတဲ့အလောဘဆိုတဲ့စာခကုသိုလ်တရားကထိန်သင်္ကန်းကိုစက္ကတ်တယ်ကထိန်နဲ့ပတ်သက်ပြီးစွန့်လွတ်လှူဒန်းတယ်ဆိုတာဒါစာခဆိုတဲ့ကုသိုလ်တရားကိုမှရလှူရတန်းတယ်ဆိုရင်စာခတစ်ခုတည်းရတာမဟုတ်ဘူးเนาะနောက်တစ်ခုကတော့ပညာကံကံဤအကျိုးယုံကြည်တာပညာပဲကမ္မတက္ကတာကိုတမ္မာဒိဋ္ဌိလို့ခေါ်တာကမ္မတက္ကတာတမ္မာဒိဋ္ဌိလုံးတဲ့နာနဲ့မလုံးတဲ့နာခွဲခြားသိတဲ့အသိဉာဏ်ရဲ့လုံးတဲ့နာလုံးရင်ကောင်းတဲ့အကျိုးရတယ်မလုံးတဲ့နာလုံးရင်ဆိုးကျိုးရတယ်လို့ဆိုရခံယူချက်ကမ္မတက္ကတာတမ္မာဒိဋ္ဌိပဲဖြစ်တယ်ကမ္မတက္ကတာတမ္မာဒိဋ္ဌိဆို responsible ပြောတာကိုလုံးရင်ကိုပဲကိုလုံးတာကိုနဲ့ပဲသက်ဆိုင်တယ်ဆိုဒီအခြေခံကံကံဤအကျိုးယုံလက်ခံမှုဆိုတာကမ္မတက္ကတာတမ္မာဒိဋ္ဌိဒါအသိဉာဏ်လို့ခေါ်တယ်ပညာလို့ခေါ်တယ်နော်ကံကံကျိုးယုံကြည်တယ်လို့ပြောတာတရားနဲ့ဆုံးဖြတ်တာကိုကြည့်ပြီးယုံကြည်တာကိုတရားတဲ့ကိုတွားပြီးတော့တကယ်ကတော့သူကပညာနဲ့ယုံကြည်တယ်ကမ္မတက္ကတာတမ္မာဒိဋ္ဌိကျတော့ပညာပဲနော်အသိပညာပဲဖြစ်တယ်အဲ့ဒီအသိပညာဆိုတဲ့ကုသိုလ်လေးရတယ်ဒီထဲမှာစဉ်းစားကြည့်လိုက်နော်စဉ်းစားကြည့်လိုက်ပဲဆိုတို့တဏ္ဍာမှာရှိတဲ့ရုပ်တရားတွေနံတရားတွေဒီကနေ့လှူလိုက်တဲ့ရုပ်တရားလို့ဆိုတဲ့သင်္ကန်းစားသောဓာတဝဝတ္ထုတွေဒါတွေဟာအားလုံးဟာသဗ္ဗေသင်္ခါရဝယဓမ္မသင်္ခါရလို့ဆိုတဲ့အတိုင်းအားလုံးဟာမကြခင်ပျက်စီးဆုံးရှုံးသွားမှာပဲနော်အချိန်ကြီးကလည်းမကြခင်ကုန်ဆုံးသွားမှာပဲဆိုတာခဏတစ်ပြုတ်ပဲဖြစ်စေအသိဉာဏ်နဲ့စဉ်းစားကြည့်လိုက်လို့ရှိရင်ဒီကနေ့တွေ့နေရတဲ့အဆောက်အဦတွေနောက်ဆုံးဟာပျောက်ကွယ်သွားကြမှာကြီးပဲအကုန်လုံးအဲ့ဒီအသိဉာဏ်ဘယ်ရာမှမမြဲဘူးအလုံးဟာပျောက်ကွယ်သွားမယ်ဆိုတဲ့အသိဉာဏ်ဝိပဿနာသမ္မာဒိဋ္ဌိလို့ခေါ်တယ်အဲ့တော့ကမ္မတက္ကတာသမ္မာဒိဋ္ဌိကိုခြေခံပြီးဝိပဿနာသမ္မာဒိဋ္ဌိဆိုတဲ့ဒီဉာဏ်အမြင်တွေကိုလည်းပဲဒီကုသိုလ်တွေကိုလည်းကိုခုချိန်မှာရလိုက်တယ်လို့ဆိုတာပေါင်းလိုက်မယ်ဆိုရင်တတ္တာဆိုတဲ့ကုသိုလ်သီလဆိုတဲ့ကုသိုလ်တုဒ္ဒဆိုတဲ့ကုသိုလ်နော်စာခဆိုတဲ့ကုသိုလ်ပညာဆိုတဲ့ကုသိုလ်အဲ့ဒီကုသိုလ်တွေထဲမှာတော့ပညုတ္တရသဗ္ဗေဓမ္မာလို့ဆိုတဲ့အတိုင်းပဲအသိပညာဆိုတဲ့ကုသိုလ်ကတော့အမြတ်ဆုံးပဲလို့ဒီလိုပြောရမှာဖြစ်တယ်အားလုံးဟာဒါကုသိုလ်တရားတွေအဲ့ဒီကုသိုလ်တရားတွေကိုယ်ရင်နဲ့ဖြစ်နေခြင်းအပြင်ဒီတရား၅မျိုးဟာဆန္ဒပြည့်သွားတဲ့တရား၅မျိုးလို့ခေါ်တယ်လူတွေကဒီဆူတော်မြည်ဖရာသွားဆူတောင်းရင်ဆူတော်ပြည့်တယ်လို့ဖရာကပေးတယ်ကြီးပဲထင်နေတာမဟုတ်ကိုယ်ရင်နဲ့ကတတ္တသီလသုဒ္ဓဆာကပညာဒီ၅ခုကပေးနိုင်တာဖရာကမပေးဘူးဖရာပေးတာမဟုတ်ဖရာကလမ်းညွှန်တာပဲရှိတယ်နော်ဖရာကမရဲလို့လူတွေကဖရာကိုတော်ပြီးတပူနဆာတိုက်တဲ့လူတွေကလည်းပေါ်တယ်နော်အဲ့ဒါဆူတော်ပြည့်တယ်ဆိုလူတွေကနာမည်တက်ပြီးဆူတော်ပြည့်ဖရာဆူတော်မပြည့်တဲ့ဖရာလို့ရှိမှမရှိတာဆူတော်ပြည့်ဖရာရှိရင်ဆူတော်မပြည့်တဲ့ဖရာရောရှိသေးလားလို့ဆိုမရှိဘူးဖရာဟာဒီဖရာမှန်သမျှဒေသရှင်ရဲ့ကမ္ဘာတသိအ ਨੇ ဆုံးပါရမီဖြည့်ပြီးမှဖရာဖြစ်ကြတယ်ပုဂ္ဂိုလ်တွေကြီးပဲတူပဲအဲ့ဒီဖရာကိုယေရှုတည်တဲ့စေတီတွေမှန်သမျှလည်းပဲဖရာပဲတူပဲတန်းတူရွှေရှိတာနဲ့မရှိတာဒါတော့ပဲခွာမှာပဲနော်အဲ့တော့ဖရာကဆူတော်ပြည့်တာပြည့်စေတာမဟုတ်ဘူးကိုယ့်ရင်နဲ့နှလုံးထဲကတတ္တာသီလသုဒ္ဓဆာကပညာလို့ဆိုတဲ့ဒီတရား၅မျိုးရှိမှကွာပြည့်သင်္ခါရုပ္ပပတ္တိတုတ်ကိုကြည့်အဲ့ဒီတုတ်တံမှာမြတ်စွာဘုရားပုံမှန်နေဟောထားတာဖြစ်တယ်တတ္တာသီလသုဒ္ဓဆာကပညာလို့ဆိုတဲ့ဒီတရား၅မျိုးသည်ကိုယ်စိတ်ဆန္ဒရှိမယ်ဆိုရင်ဆန္ဒအလုံးကိုပြည့်စုံနိုင်တဲ့အရည်ချင်း၅ရပ်တရား၅မျိုးပဲဖြစ်တယ်အဲ့ဒီတရား၅မျိုးဟာဒီကနေ့ကထိန်အလှူဒါနမှာတို့တွေရရှိပြီးနောက်လည်းရရှိအောင်ကုသိုလ်ရတယ်ဆိုတာအဲ့ဒါတွေရင်ထဲဖြစ်တာကုသိုလ်ရတယ်လို့ခေါ်တယ်အဲ့ဒီလူတွေတန်းတဲ့ပစ္စည်းတွေကကုသိုလ်ရတာမဟုတ်ဘူးဒါတွေကိုအကြောင်းပြုတာပဲဖြစ်တယ်အာရမဏပစ္စယောဆိုတဲ့အတိုင်းဒီ
ဒီပစ္စည်းတွေလူပြီးအာယုံပြုတ်ပြီးတော့ဖြစ်ပေါ်လာတဲ့ရှင်ထဲမှာဖြစ်လာတဲ့တတ္တသီလသုဒ္ဓဆာကပညာဆိုတဲ့ဒီတရားကသာလေကုသိုလ်စစ်ဖြစ်တယ်ဆိုတာကိုသိရှိနားလည်ပြီးကုသိုလ်တရားဖြစ်ပွားအောင်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်း